အားလုံးမင်္ဂလာပါ Best Delivery နဲ့ Service နဲ့ Learning Guide စီစဉ်အပြည့်နဲ့ကျူလိုက်ပါရယ်ကျွန်တော်ဆရာအောင်ဘိုးပါအဲ့တော့ဒီဘက်မှာတော့ကျွန်တော်ပြောချင်တဲ့အကြောင်းအရာလေးက Native Speaker ဆိုတဲ့ကိစ္စပါအဲ့တော့သင်တန်းစုံတန်းတဲ့အခါတို့မများတွေ့ရပါတယ်အဲ့တော့ Local သင်တာလား Native ဖြစ်သင်တာလားအဲ့လိုခဏခဏမေးပါတယ်အဲ့တော့ ASC က Pure Local ပါအဲ့တော့ဆရာဆရာမများအားလုံးကျွန်တော်အပါဝင် Local ဆရာဆရာမတွေပါပဲအဲ့တော့ Native Speaker မပါပါဘူးဒါပေမဲ့ကျွန်တော်တို့ဒီကျွန်တော်နဲ့ချိတ်ဆက်ထားတဲ့ Possible တဲ့ Eyesight ဆိုတဲ့ Possible နဲ့ကိုပေါင်းပြီးတော့native တွေလာပြီးတော့ training ပေးတာတွေတော့ရှိပါတယ်ဒါပေမဲ့ဒါကတော့ language ပတ်သက်လို့ပေါ့အခြားသော leadership management လို့ now the volunteering assignment piece တို့အဲ့လိုမျိုးအောင်တဲ့ဒီနေ့ native training ပေးနေတာတော့ရှိပါတယ်ဒါပေမဲ့ကျွန်တော်တို့ language သင်တာမှာတော့ကျွန်တော်တို့ local teacher ဖြစ်ပါတယ်အဲ့တော့ဒါဆိုရင် native speaker နဲ့ဟိုသင်မှပဲဟိုအင်္ဂလိပ်စာတတ်မှာလားပေါ့နော်ဒီကိစ္စလေးတစ်ခုပြောချင်ပါတယ်အဲ့ native speaker နဲ့သင်တာလဲကောင်းပါတယ်သူတို့အဲ့တော့ native လို့ပြောတဲ့နေရာမှာအတခုကျွန်တော်တို့ကစဉ်းစားရမှာကပြဿနာတစ်ခုရှိတာဘာလဲဆိုလို့ရှိရင် native မှာအများကြီးပဲရှိပါတယ်ကျွန်တော်တို့မြန်မာလူမျိုးဥပမာဗမာပေါ့ဗျာထားပါတော့မြန်မာပေါ့အဲ maybe time မှာမြန်မာစကားသင်တန်းဖွင့်မယ်နော် Burmese language for skills ပေါ့အဲ့ဒီချိန်မှာကျွန်တော်တို့ကဒီ time ကပဲသင်မယ်တော့မဟုတ်ဗမာလူမျိုးကသင်ကျွန်တော်မြန်မာလူမျိုးကသင်အဲ့တော့ဒီမြန်မာလူမျိုးရဲ့အတန်အတွက်တည်းပဲကျွန်တော်စစင်းသားမယ်ဆိုအဲ့မှာပြဿနာတော်တက်ပြီမြန်မာလူမျိုးရဲ့ standard ဒီ accent ကိုရန်ကုန်တန်းနဲ့တတ်မှတ်မှာလားမန္တလေးတန်းနဲ့တတ်မှတ်မှာလားရွှေဘိုတန်းနဲ့တတ်မှတ်မှာလားပသိန်တန်းနဲ့တတ်မှတ်မှာလားအစားကြီးဒီတိုင်းတော်တော်လေးခက်ခဲရှိပါတယ်အရောလိုပဲဒီ English မှာလည်း American နဲ့ British တမကြည့်ပါဘူး American က British ကိုမှလည်းသူတို့ရဲ့သက်ဆိုင် data အလိုက်အတန်ဒီတန်းဓာတ်တွေကိုပြောင်းမှုရှိပါတယ်ဒါကကျွန်တော်တို့တခုပေါ့နော်နောက်တစ်ခုကကျွန်တော်ခုနကပြောတဲ့ time မှာဗမာစကားပြောတင်တဲ့နော်ဗမာ language ပေါ့ Burmese language ကိုမြန်မာ language ပေါ့ဘယ်လိုမြန်မာပြောမှာမြန်မာ language ကို first case သင်မယ်ဆိုရင်ကျွန်တော်တို့ကထားပါတော့ time မှာအလုံးလုံးနေတဲ့လူတစ်ယောက်ကိုကျွန်တော်တို့ကထားပါတော့ဆက်ရုံမှာဖြစ်စေ maybe company ဥမှာဖြစ်စေလုံးနေတဲ့လူတစ်ယောက်ကိုကျွန်တော်တို့ကခေါ်လိုက်မယ်ကဲဘင်းကတော့မြန်မာအဖြစ်တဲ့ကြောင့်မဟုတ်ငါတို့ time မှာမြန်မာစကားပြောသင်ဖို့အတွက်မင်းဆရာလာလုပ်ပေးပါဆိုရင်ကျွန်တော်တို့ထိုင်းနဲ့မြန်မာတော့ဒါ native speaker ပဲဒါပေမဲ့ကျွန်တော်တင်ကြားရေးရှုတော့မှပြန်ကြည့်မယ်ဆိုလို့ရှိရင်သူဒီတင်ကြားရေးကိုဘာသာစကားမြန်မာဘာသာစကားကိုလည်းလည်းတစ်ပတ်တင်ကြားနိုင်တယ်လို့ဟုတ်ပါရဲ့လားဒီပြဿနာတစ်ခုရှိပါတယ်ကျွန်တော်တို့ native မှာလည်းအဲ့လိုပါပဲ native speaker သင်တဲ့ဟာဒီကျွန်တော်တို့ဒီ native speaker ကအထူးဖြင့် language teacher ဟုတ်ရဲ့လားဘာသာစကားကိုသင်နေတဲ့သင်ကြားရေးပြုတုံရှိတဲ့တကယ်သင်နေတဲ့ဟိုလက်မှတ်ဆိုရင်လည်းလက်မှတ်တော့ဟုတ်လက်မှတ်မဟုတ်ရင်တော့မပင်နေတဲ့အတွေ့အကြုံရှိတဲ့သူဟုတ်ပြန်လားဒါကျွန်တော်တို့တစ်ချက်စဉ်းစားဖို့လိုပါလေအဲ့တော့တင်ကြားရေး level ကမဟုတ်ရင်ပင်ဖို့အခက်ခဲရှိပါတယ်ဒါဆိုလို့ရှိရင်တင်ကြားရေး level က native speaker တယောက်ပေါ့နော်အဲ့ဒါဆိုရင်လေသူ့ရဲ့လာစာကျွန်တော်ထင်နေတာတော်တော်များပါလိမ့်မယ်ကျွန်တော်ဒီမှာဒီမှာ national league မှာဘောလုံးကန်နေတဲ့ဘောလုံးသမားတွေတောင်မှဟိုတချို့ဆိုရင် pro level မဟုတ်ပါဘူးသက်ဆိုင်နိုင်ငံကဟိုတာမန်လိနည်းနည်းလေးကောင်းတဲ့လိတော့ပါလာတဲ့လူတွေတော့အမကျွန်တော်ဒေါ်လာ3000 5000ကျွန်တော်ထင်တယ်တချို့8000လောက်ပြောင်းရှိတာကျွန်တော်ခမန်းတွေတော့3000နဲ့5000ကျားလို့ထင်ပါတယ်အဲ့လိုပဲဒီ native speaker တယောက်ကတကယ်တင်ကြားရေး never တဲ့ကလူတယောက်ဆိုရင်ကျွန်တော်တို့ခုနပြောလို့လာစာအမကျန်များပါလိမ့်မယ်အဲ့လိုများတဲ့အခါဘာဖြစ်လဲဆိုတော့အမတန်ရှင်းပါတယ်ကျွန်တော်တို့ base net ရဲ့သဘောတရားရ one နဲ့ price ကိုတွက်တဲ့အခါတင်းနန်းဒါတရားကိုတနင်္လာတရားကိုတနင်္လာဘလောက်တောင်းရမလဲဆိုတော့အတွက်တခါခုနဲ့အစာဦးစီးရေးကဝန်ထမ်းစီမံခန့်ခွဲမှုတွေခုနဆရာတွေရဲ့လာစာတွေအဲ့ဒါကြီးတွက်ပြီးတော့မှကျွန်တော်တို့တလားကိုကျောင်းသားဘလောက်လောက်ရှိမလဲကျွန်တော်ဘလောက်လက်ခံမလဲ maybe 30လက်ခံမလဲဘောနော်အတန်တရမှာ maybe 20လက်ခံမလဲအဲ့ဒီလူရည်တွက်နဲ့ကျွန်တော်တို့တယောက်ချင်းရဲ့တနင်္လာကိုတွက်ချက်ပြီးတော့လက်ခံကြတာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ခုနမာရင်တော်တော်အမောင်းကတက်လာမှာဖြစ်ပါတယ်အဲ့တော့သင်တန်းကြီးရတယ်တော်တော်များမှာဖြစ်ပါတယ်အဲ့တော့နောက်တစ်ခုပြဿနာရှိတာက language ကခဏလေးသင်လို့မတတ်ပါဘူးအချိန်တော်တော်ယူရပါတယ်တော်တော်လေးအချိန်ယူရပါတယ်အနည်းဆုံးမယူဘူးဆိုရင်6လနဲ့8လကြာမှအချိန်ယူရပါတယ်ဒါတော့ communication skill ဖြစ်ဖို့အတွက်ပါတကယ်ကောင်းကောင်းမွန်မွန် smart ကြကြဖြစ်ဖို့ဆိုရင်တစ်နှစ်တစ်နှစ်ခွာနှစ်နှစ်သုံးနှစ်အစရှိပြီးကိုယ်အသုံးချမယ်နည်းပယ်ပုံမှာမလုပ်တော့ပါတော့ဘူးဒါဆိုရင်ကျွန်တော်တို့ဒီကျွန်တော်တို့ ASC သင်တန်းကျောင်းတော်မှာ3လ cost တခုတင်နေ5000ရှိရဲ့တစ်လကို1000ကျော်ကျော်တော့ကြာတယ်။ဒါဆိုရင်သူတစ်လထားပါတော့1000ကျော်ကျော်1000ထားပါတော့တစ်လ2000ဆိုရင်သူ
အဲ့တော့ဒီတလနှစ်ပေါင်းဆိုရင်ဒီပင်တဲ့ခုလည်းသူတက်နေရမှာဟုတ်ပါဘူးတင်းသူကနာတော့ငါတို့ဒီမန်နေရှင်းနဲ့ရှိမှာမားကနေရှိမှာအချာရှိမှာတက်ဆိုင်ရာပရော်ဖက်ရှင်နယ်လေဗယ်လိုက်အကောင့်ရင်းနေရှိမှာတက်နေကြတယ်ခဏနေရအများကြီးပဲဒီနေ့ကညုံမင်းမှာရှိရဝင်ငွေဒီတသိန်းခွဲလောက်ကနေထားပါတော့မီဒီယံလေဗယ်9000ခွန်းတသိန်းပေါ့နော်အဲ့တော့နှစ်သိန်းနဲ့နှစ်သိန်းခွဲ3သိန်းပေါ့နှစ်သ
ကျွန်တော်နားထောင်ဖို့ native features တွေတည်နေတဲ့ဟာတွေအများကြီးရှိပါတယ်ကျွန်တော် YouTube platform မှာ live ပြီးတော့လုပ်လို့ရပါတယ်အဝီကီပေါ့နော်တနည်းအခြေအကျတာကျွန်တော်တို့တကယ်လို့ဖြစ်ပေါ့ပါတို့ဘယ်နေရာမှာပဲတင်တင်သူ့နေရာနဲ့သူကောင်းရပါတယ်ဒီမှာကျွန်တော်အများကြီးပြောရဲ AS မှာပုံရံလို့တန်းတောင်းနေအများကြီးပဲရှိတယ်သူ့နေရာနဲ့သူကောင်းတယ်နေရာအများကြီးရှိတော့ပါတယ်အဲ့တော့တန်းတောင်းတန်းတောင်းရွေးချယ်ရတယ်ဆိုကျွန်တော်သတိထားမယ်တော့ပိုင်းလိုက်လွယ်ကူမှုကိုနေတဲ့နေရာနဲ့ဘယ်လောက်နီးလဲပြီးတော့ဒီတင်နန်းကြီးပေါ့နော်ကိုတက်နိုင်တဲ့နေတာဘယ်လောက်ရှိရဲ့နောက်တင်နန်းရဲ့ quality ပေါ့နော် regulation ဘယ်လောက်ရှိလဲဘယ်လောက်ကြည့်တက်ဖို့လည်းဘယ်လောက် recommend ပေးလဲဆရာသမားတွေဘယ်လောက် recommend ပေးလဲအစရှိတဲ့အချက်လည်းပေါ့နော်ပင်ကြားနေတဲ့တင်နန်းကဆရာဆရာမတွေရဲ့ quality ပေါ့ဒီတင်နန်းကဘယ်လိုလုပ်နေတင်းနေအစရှိတဲ့ဒီလိုအချက်လည်းနောက်ဘယ်လို cost တွေတုံးလဲပေါ့နော်အဲ့လိုဟာလေးတွေနဲ့ကြိုက်မိတာလေးကိုရွေးပြီးတော့တက်ကြတာဖြစ်ပါတယ်အဲ့တော့အရေးကြီးတာကတက်နိုင်ရင်လည်းကောင်းပါလေဒါပေမဲ့ဟိုမတက်နိုင်ရင်လည်းအားငယ်စရာမလိုပါဘူးဟိုကျွန်တော်တို့အမှန်မှန်ပြန်ပြန်လုပ်မယ်ကျွတ်ကျွတ်ဆော့ဆော့လုပ်မယ်ဆိုပြီး log feature နဲ့လည်းကျွန်တော်ရင်းနှီးစာတက်မြောင်နိုင်ပါတယ်ဒါလေးတော့ချက်တိပြီးကျင်ပါတယ်အဲ့တော့သတိထားစေချင်ပါတော့ဘာလို့လဲဆိုတော့ကျွန်တော်တို့ကျတော့တကယ် native မှာ native ပဲသင်နေတဲ့လူတွေလည်းရှိပါတယ်တိုးတော်ရလည်းခုန native speaker ဆိုတဲ့နေရာမှာတော့ကျွန်တော်တို့စဉ်းစားရမှာကဒီ native speaker ဒီတကယ်ပင်ကြားရေးနယ်ပေါ်တွေကဟုတ်ရလားတုံးတုံးပင်ကြားရေးမှုတို့ရှိရလားဆိုတော့ကျွန်တော်နည်းနည်းသတိထားပြောပါရစေကျွန်တော်ခုနအိမ်ပဲပြန်တော့ရင်ရိုးရီးယားမှာကျွန်တော်တို့ကုမ္ပဏီတစ်ခုကဝန်ထမ်းတစ်ယောက်ကိုရော့ဗမာစကားသာသင်ပေးပါဆိုရင်အဲ့ဒီဟာဒီတင်လို့ဟိုအခက်ခဲရှိနိုင်ပါလိမ့်မယ်ဘယ်လိုလဲစဉ်းစားကြည့်ပါနော်ငါမြန်မာစကားကိုနိုင်ငံသားတော့ဘယ်ဘယ်ကနေစတင်ကောင်းလဲလို့စဉ်းစားကြည့်ပါပင်ကြားရေးနယ်ပေါ်တွေကလူမဟုတ်လို့ရှိရင် systematically တင်ဖို့တိတ်တော့မလွယ်လာပါဘူးဒါလေးတစ်ချက်သိထားကြည့်ပါလေခုနကပြောတင်ကြားရေးနယ်ပေါ်တွေကလူတကယ်ပင်ကြားရေးပြည်သူရှိရလူတုံ့ပြန်တင်ကြားရေးလက်မှတ်တွေရှိရလူဆိုလို့ရှိရင်လည်းတို့သူ့ရဲ့လာစာတော်တော်များပါကျွန်တော်တို့ AES မှာဟိုလာလျှောက်တဲ့ foreigner တွေတော်တော်များများရှိပါတယ်တကယ် pro level လာလျှောက်တဲ့ foreigner တွေရှိတယ်လို့တချို့ကလည်းဒီမှာအခြားလို့ခုလုံးနေတယ် part time လေးအားသာညီလေးရအောင်တို့တို့လည်းရှိတယ်ဟာ showing လုပ်ရှင်ဆိုပြီးလာလျှောက်တဲ့လူတွေရှိပါတယ်ကျွန်တော် email ထဲမှာဆိုကျွန်တော်ရှင်နေ plus 20 မိသားလောက်ကိုရှိပါတယ်လုံးခဲ့တဲ့တရက်နှစ်လောက်ကိုပဲ australian 3ယောက်လာသွားပါသေးတယ်အကြောင်းကိုအဲတို့ဒီလို part time လေးတွေကျွန်တော်ကအပွင့်ပြောပါတယ်ဟို FOC free ပေးမယ်ဆိုရင်လာခဲ့တဲ့ class ပုံပေးမယ်လို့ကျွန်တော်လည်းကြောင်းလိုက်ဆက်ပတ်သက်မိဘူးလို့ဒါ practice လေးရတာပေါ့နော်ဘယ်လိုလာတာလဲဆိုတော့ကျွန်တော်တို့ကြောင်းရတယ်အဲ့တော့ဒီမတက်နိုင်ပါဘူးလို့ကျွန်တော်အဲ့လိုပုံပေးမယ်ပြောလိုက်ပါတယ် okay အဲ့တော့ဒီဘက်မှာကျွန်တော်တို့ကပြောချင်တဲ့အကြောင်းက native speaker နဲ့သင်နိုင်လည်းကောင်းပါလေသင်မယ်ဆိုလို့ရှိရင်လည်း native speaker ဒီသင်ကြားရေးလေးပဲကဟုတ်မဟုတ်သင်ကြားရေးလောကတွေကဟုတ်မဟုတ်ဆိုတာလေးအချက်ခရီးထားသိကြပါလေမသင်နိုင်ရင်လည်းစိတ်ကမချောက်ဘူးနော် local teacher နဲ့အကောင်းဆုံးသင်ပေးနေတဲ့သင်တန်းကောင်းတွေရောင်းလို့မှာအများကြီးရှိပါတယ်အားလုံးကျေးဇူးများကြီးပါတယ်ကျွန်တော်ပြောတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ကြိုက်နေတယ်ဆိုလို့ရှိရင် like and share လုပ်ပြီးလို့ရပါတယ်တော့ဒီဘောမှုတင်ပြီးပုံပြရှိရဆိုတော့လည်း comment မှာပြောပြလို့ရပါတယ်အဲ့တော့နောက်ဘက်တင်ပြီးမှာကျွန်တော်ဒီ season နဲ့ပြန်လာကြပါမယ်ကျေးဇူးများကြီးပါတယ်